မင်းကအစိမ့်မြင့်စေးုံမှာမွေးတယ်ငါကအိမ်မှာလက်တန်နဲ့မွေးတယ်ဒုနှစ်ယောက်လုံးတက်ရှင်နေထိုင်နိုင်ခဲ့ကြတယ်ပစ္စည်းဥစ္စာရှင်ဝင်ပြည်စုံတာကောင်းပါတယ်မင်းရဲ့ဘဝကိုငါအားကြပါတယ်ဒါပေမဲ့ငါဘဝကိုငါကိုယ်တိုင်ကစိတ်ညစ်နေဖို့တော့ငါခွင့်မပြုနိုင်ပါဘူးမင်းကအဖို့တန်ကားတွေနဲ့တွာလာတယ်ငါကဗတ်စကားစီးပြီးတွာလာတယ်ဒုနှစ်ယောက်လုံးလိုရခီးကိုရောက်ခဲ့ကြတယ်မင်းကမနက်တိုင်းမှာအကောင်းစားမွေးရနဲ့ကရင်ပေါ်မှာနိုးတယ်ငါကကြမ်းမြင်အိယာပေါ်ကနိုးတယ်ဒုနှစ်ယောက်လုံးညောက်ကိုငင်းချမ်းစွာအိဆက်အနားယူနိုင်ခဲ့ကြတယ်မင်းကကိုပိုင်ကျောင်းကအောင်တယ်ငါကအစိုးရကျောင်းကအောင်တယ်ဒါပေမဲ့ဒုနှစ်ယောက်လုံးအထက်တန်းကိုအောင်ခဲ့ကြတယ်မင်းကထမင်းနဲ့ကြက်သားကြော်စားတယ်ငါကငယ်သီးထောင်းနဲ့ပဲပြုတ်ကိုပဲစားတယ်ငါတို့နှစ်ယောက်လုံးထမင်းဝါခဲ့ကြတယ်မင်းရဲ့ဝိစားတွေကဈေးကြီးတယ်ငါဝိစားတွေကဈေးပေါ်တယ်ဒုနှစ်ယောက်လုံးအချက်ကိုဖုံးနိုင်ခဲ့ကြတယ်ဒီစာကိုမင်းကအဖိုးတန်ပုံးနဲ့ကွန်ပျူတာတွေမှာဖတ်ချင်ဖတ်နေလိမ့်မယ်ငါကတော့တပန်းတန်းဖုံးလေးနဲ့ဖတ်နေတယ်ဒုနှစ်ယောက်လုံးဒီစာကိုဖတ်နိုင်ခဲ့ကြတယ်ကိုဘယ်လိုမြင်လဲဆိုတာအရေးကြီးပါတယ်မလူတက်ခင်လက်ရှိအချိန်လေးမှာပျော်အောင်နေတတ်ပါစေကုံဆုံးသွားတဲ့အချိန်ဆိုတာပြန်မရပါဘူးကျဉ်းနှံ့မှုဆိုတာကိုကြိုက်တာတွေအလုံးကိုရနေခြင်းမဟုတ်ပါတိုးတက်မှုတွေတက်လန်းကိုရှောက်ပြီးလောက်ကန်စားတော့နေစဉ်ကိုမှရှိတာကိုကြိုက်နေပြီးစိတ်ဆန်းသာနေခြင်းပါဘဝကိုပျော်ပျော်ရွှင်ရွှင်နေထိုင်တတ်ဖို့အတွက်နေတတ်ဖို့ကလည်းအတိအကျကြပါတယ်ဘဝဆိုတာပြန်ဆန်မှုတွေကြီးမဟုတ်ပါဘူးအလုပ်တစ်ခုကိုပြီးစီးအောင်လုပ်တဲ့နည်းတွေအများကြီးရှိပါတယ်မင်းကငါထက်ပုံမြန်လို့ပိုကောင်းလို့ငါကကြာဆုံးနေတာမဟုတ်ပါဘူးဘယ်သူမှကိုကြိုက်တာတွေကိုအားလုံးရမနေကြပါပြီးဆုံးကြော်ရဖို့အတွက်ကိုစူးစမ်းနေတဲ့အချိန်မှာစိတ်ချမ်းသာစွာနေထိုင်တတ်ဖို့ကလည်းအရေးကြီးပါတယ်